တူတူဆောက်တည်ခဲ့တဲ့စိတ်ကူးတဲ့ကအချိန်ငယ်လေးရောပြန်လေတွေးမိတိုင်းနာကြည့်ရင်မုန်းလိုက်ဖို့ဆုံးစီဝင်လာရကွာဝေးခြင်းရဲ့လေစားမှုတွေဖို့အရာရာစင်ပြီးတယ်မမေ့နိုင်တာတခုတည်းက